ကတော့တနင်္ဂနွေနေ့တိုင်းမှာတင်ဆက်ပေးနေတဲ့လူလူနဲ့ကျမရဲ့အစီအစဉ်လည်းရောက်ပါပြီရှင်။ဒီတစ်ပတ်ကတော့ဒီလူရဲ့အသက်အန္တရာယ်အတွက်အင်မတန်ကိုစိုးရိမ်ရတဲ့ကင်ဆာယောဂါဆိုချင်တဲ့ပတ်သက်ပြီးတော့သတိထားရမယ့်အချက်တွေကိုပြောပြပေးသွားမှာပါ။ဟုတ်ပါတယ်။ကင်ဆာယောဂါခံစားလာပြီဆိုလို့ရှိရင်ယောဂါလည်းပြင်းထန်အသက်အန္တရာယ်အတွက်လည်းအင်မတန်စိုးရိမ်ရတာမို့ကင်ဆာယောဂါကိုအစောပိုင်းအဆင့်မှာသိရှိပြီးတော့ကုသနိုင်ဖို့ကုဘကဘာတွေသိထားသင့်တယ်ဆိုတာကိုပညာရှင်တွေနဲ့မေးမြန်းပြီးတော့ဒေါက်တာသန့်ဆိုတာတင်ပြထားပါတယ်ခင်ဗျာ။ကင်ဆာယောဂါတွေရဲ့90ရာခိုင်နှုန်းကျော်ဟာပျောက်ကင်းအောင်ကုသလို့ရတဲ့ယောဂါတွေဖြစ်တယ်လို့ကျန်းကျင်သူတွေကပြောကြပါတယ်။ပျောက်ကင်းအောင်ကုသနိုင်မှုအခွင့်အရေးများတယ်လို့ဆိုကြပေမဲ့မြန်မာနိုင်ငံမှာတော့ကင်ဆာယောဂါကြောင့်အသက်သေဆုံးမှုတွေဟာမြန်မာလျက်ရှိနေပါသေးတယ်။မြန်မာနိုင်ငံမှာကင်ဆာယောဂါကြောင့်အသက်သေဆုံးမှုတွေမြင့်တက်နေခြင်းဟာဘလို့အကြောင်းအရာတွေကြောင့်ဖြစ်ရတာပါလဲလို့မေးကြည့်တဲ့အခါမှာတော့ရှီအောင်နင်းစီကင်ဆာဖောင်ဒေးရှင်းအတွင်းရေးမှူးဖြစ်သူဒေါက်တာဦးမောင်အောင်ကျော်နိုင်ကအခုလိုပြောပါတယ်။အဲ့တော့ဆရာတို့မြန်မာပြည်မှာဆိုရင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာလည်းသိကြပါလိမ့်မယ်ကင်ဆာယောဂါဆိုပြီးတော့ diagnose เนาะယောဂါသတ်မှတ်ဖော်ထုတ်လိုက်တဲ့အချိန်မှာအများကြီးနောက်ကျနေတာတွေ့ပါတယ်เนาะသူတို့ဒီခုခုကိုဂရုစိုက်မှုအားနေတယ်နောက်တစ်ခုကရှက်တာတွေရောယောဂါဖြစ်မှာကြောက်တာတွေရောယောဂါဖြစ်လို့ရှိရင်เนาะအသက်ဆုံးမနိုင်နေဆိုပြီးတော့စစ်စေးရမှာကြောက်တာတွေရောဓာတ်တွေနဲ့ကုန်ကြစရိတ်များမှာတွေရောဒီအချက်တွေအားလုံးနဲ့သူတို့ကဒီယောဂါလက္ခဏာတစ်ခုဖြစ်ရင်တော်တော်နဲ့ဆရာဝန်ကိုမပြဖြစ်ဘူးတဲ့။တော့မပြဖြစ်တဲ့အခါမှာကင်ဆာယောဂါမှန်တိတဲ့ချိန်မှာဆင့်၄စိတ်ရှိတဲ့ချိန်မှာဆင့်၃နေ၄ရောက်နေတဲ့အခါကျတော့ကုသမှုခံယူနေမယ်တချို့မှဆိုဆုံးပါသွားကြတယ်ပေါ့နော်။တချို့ဆိုကုသမှုခံယူပြီးတဲ့ချိန်မှာပြန်ပြီးတော့ပေါ်လာတာရှိတယ်။တချို့ဆိုစတင်ကုသမှုခံယူနေတဲ့အဆင့်တစ်ခုလုံးပြန့်နှံ့နေတဲ့အခါမှာသူတို့ပယ်လေးတိလို့ခေါ်တဲ့နော်ဘေးကနေယောဂါလက္ခဏာတက်တိုင်အောင်ပဲဆေးဝေးပြီးတော့ကင်ဆာအတွက်ကိုလုံးဝကုသမှုမခံယူလိုက်ရတဲ့သူတွေလည်းရှိပါတယ်။အဲ့တော့ဆရာတို့ကဒီလိုလူနာတွေများတဲ့အတွက်မြန်မာပြည်မှာကင်ဆာယောဂါကြောင့်သေပြောင်းနှုန်းကအရန်များခဲ့တယ်ပေါ့နော်ကင်ဆာယောဂါတွေကိုယောဂါနုချိန်မှာဖော်ထုတ်သိရှိနိုင်ခဲ့မယ်ဆိုရင်ပျောက်ကင်းအောင်ကုသနိုင်မှာမလားလို့တန်တရားရှိတဲ့သူတွေလည်းရှိပါတယ်ယောဂါတွေမှာကိုစိုးရင်ကြောက်ရွံ့နေကြတာကြောင့်ယောဂါဖော်ထုတ်တဲ့နေရာမှာနှောင့်နှေးကြံ့ကြံ့မှုတွေရှိနေပြီးကုသရခက်ခဲတဲ့အခြေအနေမျိုးကိုရောက်ရှိသွားကြတယ်လို့ဒေါက်တာဦးမောင်အောင်ကျော်နိုင်ကပြောပါတယ်တနိုင်ငံလုံးမှာသေဆုံးမှုရဲ့17ရာခိုင်နှုန်းကဆိုလို့ရှိရင်ကင်ဆာယောဂါကြောင့်သေဆုံးမှုဆိုပြီးတော့မြန်မာပြည်မှာ2014ခုနှစ်ကတွေ့ရှိထားတာရှိတယ်။ဆိုတော့အဲဒီ17ရာခိုင်နှုန်းဆိုတဲ့ပမာဏမများဘူး။များတယ်ပေါ့နော်။အများတဲ့အခါမှာဆရာတို့ကကဲစောစီးစွာတွေ့ရှိရင်ရောကုသပျောက်ကင်းနိုင်လို့လားဆိုတဲ့အဖြေဖြစ်လာတာပေါ့နော်။အဲ့တော့ဆရာတို့ဒီလေးလာမှုတွေရတဲ့ကင်ဆာတော်တော်များများရဲ့နော်အဲ90ရာခိုင်နှုန်းကစောစောစီးစီးတွေ့မယ်ဆိုကုသမယ်ဆိုရင်ပျောက်ကင်းနိုင်နေတယ်ဆိုတော့တချို့တွေကဒီ message လေးကိုမသိတဲ့အခါကျတော့ကင်ဆာယောဂါတွေ့မှာကိုကြောက်နေကြတာအဲ့တော့ဆရာတို့ကတွေ့မှာမကြောက်ပါနဲ့နောက်ကြမှတွေ့မှာကြောက်ပါစောစောစီးတွေ့မှာမကြောက်ပါနဲ့စောစီးတွေ့လို့ကုရင်ပျောက်ကင်းနိုင်ပါတယ်ဆိုတဲ့ message ကိုပြောပါတယ်ကင်ဆာယောဂါကိုခရီးပြုပြီးမိမိကိုယ်ကိုခရီးတစ်ဆိုင်ဆောင်ကြကြည့်ရှုခြင်းဟာကင်ဆာယောဂါကိုစောစောစီးပေါ်ထုတ်တဲ့နေရာမှာအထောက်အကူဖြစ်စေမှာပါခန္ဓာကိုယ်မှာတင်းငယ်တဲ့ပြောင်းလဲလေးတွေဖြစ်ပေါ်လာပြီဆိုရင်ကင်ဆာယောဂါကြောင့်ဖြစ်နိုင်တဲ့ဆိုတာကိုထည့်သွင်းစဉ်းစားကြဖို့လိုတယ်လို့ဒေါက်တာဦးမောင်ကျွန်နိုင်ကပြောပါတယ်ဆရာတို့ရဲ့မိုဒူလေးတစ်ခုရှိပါတယ်ချောင်းနင်းစီကင်ဆာဖောင်ဒေးရှင်းเนาะအဲ့တော့ကင်ဆာကိုဂရုပြုပါမိမိကိုယ်ကိုယူဆိုင်ပါเนาะအဲ့တော့ခန္ဓာကိုယ်မှာပြောင်းလဲမှုတစ်စုံတစ်ခုဖြစ်ပြီးဆိုတာနဲ့ဒါဒီအသက်သူသဖြင့်တော့အသက်ရွယ်ညစ်ကြီးလာတဲ့လူတွေမှာပေါ့ကင်ဆာယောဂါကြောင့်ဖြစ်တာများလားပေါ့ဒါမျိုးလေးကိုကောင်းထဲမှာဝင်စီခြင်းနဲ့ပေါ့တော့ဥပမာဝင်ထဲမှာသွားပြီးသွေးပါတယ်စီးထဲမှာပြီးသွားပြီးသွေးပါတယ်တနေရာမှာလုံးခုကြိတ်လေးတွေဖြစ်တယ်မျိုးသမီးတွေသွေးဆုံးပြီးမှသွေးပြန်ဆင်းတယ်ဖြူဆင်းတာကြာနေပြီเนาะချောင်းဆိုးရတာကြာနေပြီเนาะဒီနာလေးကတော်တော်နဲ့မကျက်ဘူးเนาะဒါစသည်အပြည့်ဒီလိုချက်ကလေးဖြစ်နေရင်အတွင်းကံဒီကင်ဆာယောဂါကြောင့်များဒီလိုများဖြစ်နေတာလားငါတော့ဆရာဝန်သွားပြပြီးစနစ်တကျစစ်ဆေးကုသမှုခံယူသင့်တယ်ဆိုတော့ဒီလိုမျိုးအသိပညာလေးတွေဆရာတို့ကပေးချင်တာပေါ့နော်အဲ့တော့တွေးမှာမကြောက်နဲ့တွေးလို့ကုရင်90ရာခိုင်နှုန်းပျောက်တယ်ဆိုတာဒါကြီးဆရာတို့တွေးရှိချက်တွေရပြောတာဖြစ်ပါတယ်ဖွံ့ဖြိုးတိုးတက်နေတဲ့အနောက်နိုင်ငံတွေမှာလည်းကင်ဆာယောဂါရဲ့ကုသရေးကြီးမြင့်မှုတွေကြောင့်ကြိုတင်ကာကွယ်ရေးနဲ့စောစောစီးဖော်ထုတ်ကုသရေးတွေကိုလေးနက်ထားပြီးဆောင်ရွက်လာကြပါတယ်မြန်မာပြည်သူတွေအနေနဲ့လည်းကင်ဆာယောဂါကာကွယ်ရေးကိုပေါ့ပေါ့ဆက်ဆက်သဘောမထားပဲဂရုစိုက်ဆောင်ရွက်ကြဖို့လိုတယ်လို့ပြောပါတယ်ပစံတန်းနိုင်တဲ့နောက်နိုင်ငံတွေမှာတော့ကင်ဆာအတွက်အကုန်ကြမ်းမှုစိတ်တွေကမြင့်မားလာတဲ့အခါမှာသူတို့ဒီအခုနောက်ပိုင်းမှာဖယ်အာရုံစူးစိုက်လာတဲ့ဆိုလို့ရင်ဆရာတို့เนาะမဖွံ့ဖြိုးတဲ့နိုင်ငံဖွံ့ဖြိုးတဲ့နိုင်ငံတွေမှာလိုပဲကင်ဆာကာကွယ်ရေးနဲ့ကင်ဆာကုသရေးကိုအာရုံစိုက်ပြီးလှုပ်လာတယ်အဲ့တော့တက်တန်းရှည်ရင်လည်းမကပဲနိုင်ငံတော်တနိုင်ငံလုံးတွေနဲ့ဒီကင်ဆာရဲ့ကုသစိတ်အကုန်ကြစိတ်ကိုပါရှော့ချနိုင်တဲ့အခါမှာဆရာတို့ကကုသတာကိုထက်ကိုကာကွယ်ရေးဘိုင်းကိုပို့ပြီးဦးစိုက်လာတယ်เนาะဒါကြောင့်မလို့ဆရာတို့ကလည်းကင်ဆာယောဂါကာကွယ်လို့ရလားကင်ဆာယောဂါ100ရာခိုင်နှုန်းကာကွယ်လို့မရပါဘူးသို့တော့30ရာခိုင်နှုန်းကနေ50ရာခိုင်နှုန်းလို့ကိုတော့ဆရာတို့အစားအသောက်နေထိုင်ကျန်းမာအောင်ပြုပြင်နေထိုင်မယ်ဆိုရင်အဲ့လောက်ကိုကာကွယ်နိုင်တယ်တဲ့ဒါကြောင့်ဆရာတို့ကကာကွယ်နိုင်တဲ့ယောဂါတွေကိုဒီလိုနေထိုင်စ
ာတော့ကျန်အပြင်ကာကွယ်ကြပါပေါ့နော်ကာကွယ်လို့မရတဲ့ကင်ဆာအုပ်စုဆိုရင်တော့ဆရာတို့ဆော့စီစွာတွေ့ရှိရင်းနဲ့နော်ပျောက်ကင်းအောင်ကုသဖို့အတွက်ကိုလမ်းကြောင်းကိုရှာပါဆိုတဲ့အသိပညာလေးတွေကိုဖြန့်ဝေပေးနေတာဖြစ်ပါတယ်ဆော့စော့စီစီဖော်ထုတ်ကုသမှုခံယူနိုင်ခဲ့မယ်ဆိုရင်ပျောက်ကင်းအောင်ကုသနိုင်မှုရာဂန်တို့များလာကြောင်းကင်ဆာရောဂါကိုခရီးပြုရင်မိမိကိုယ်ကိုခရီးဆိုင်စောင့်ချက်ကြည့်ရှုတဲ့အကြောင်းတင်ပြပေးလိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆော်ပါ